ျွန်တော်ထိုင်းရဲ့ခံလို့ရှိရင်ကိုယ်တိုင်းအပင်ကိုယ်တိုင်းကျွန်တော်ထမ်းတက်တမန်းနဲ့ပေါ့နော်တော့ကတော့အရင် fresh ဖြစ်တယ်အဲ့လိုပုံစံမျိုးကန်ဘူးတွေကိုတီးရတယ်ခိုးထည့်လိုက်တယ်ဆိုင်ရအချို့ဖက်တဲ့အတွက်ကြောင့်တော့ပိုးကအရင်ကြိုက်တယ်အဲ့မှာခိုင်ရတယ်အကြီးကျလာတယ်အဲ့ဒီအကြီးကိုသူကပိုးကစားတင်တယ်ဆိုတော့အဲ့မှာစားပြီးပွားတာကို24ဘူးကိုခါရဲထည့်ပြီးတော့ကိုစုံကပြန်ထိန်ထားပါဘူးဥကျော်ကြီးခိုင်ရဘီယာကိုတိလားတိတာပေါ့ခိုင်ရဘီယာတော့ခိုင်ရဘီယာအခုဥကျော်ကိုခေါ်လာတဲ့နေရာကမြူဆိုတဲ့ဒစိမ့်နဲ့ခိုင်ရဘီယာထုတ်တဲ့စက်ရုံခေါ်လာတယ်အဲ့တော့ဒီမှာသမီးတို့ရေလိုက်ပြီးတော့လေ့လာကြမယ်အဲ့တော့တတ်ကြည့်ကြအောင်ကိုမင်္ဂလာပါရှင်ဟုတ်ကဲ့ရှင်ညီမအခုဈေးကွက်ထဲမှာလေမြူဆွဲတစိမ့်နဲ့ထိုင်းရင်ဘီယာ product အသစ်လေးတစ်ခုတွေ့တာလို့ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့အကိုတို့ဂျာထုတ်လို့ပုံစံလေးကိုညီမစိတ်ဝင်စားလို့လာရောက်လေ့လာပါရှင်ဟုတ်အကိုအနေနဲ့နည်းနည်းပါးပါးလေးရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါဟုတ်ကျွန်တော်ကတော့မြို့တော်ပါဒီမြူထိုင်းရေရဲ့ co-founder တရားဖြစ်ပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ဒီထိုင်းရေကိုဘယ်ကစထုတ်အောင်မလဲဆိုတော့ပေါ့နော်အဲ့ဒါကိုစပြီးရှင်းပြမှာဖြစ်ပါတယ်ရန်ကုန်ရွှေပြည်သာစက်ရုံမှာတော့ဒီအင်ပင်ကလည်းကျွန်တော်တို့ထိုင်းရေကိုသူကတကယ်အဖြစ်ပြောင်းပြီးတော့ဒီကိုပို့လိုက်ပါတယ်အဲ့ဒီအကောင်လုံးကျွန်တော်တို့ကကိုစိုးထဲမှာတင်ထားရပါတယ် -18 လောက်ထိချထားပါတယ် okay ဟုတ်အော်ဒီလိုပုံးနေနေထားတာဒီဟာမှာအခုတော့နောက်တဲ့ process တစ်ခုကကြတော့ဒါကိုကျွန်တော်တို့ဒီ fermentation အခန်းထဲကိုတည်သွားပြီးတော့ ferment လုပ်မှာဖြစ်ပါတယ်ဒီဟာရကြတော့ဒါ fermentation လုပ်တဲ့စီတွေပေါ့ဟုတ်ကဲ့ကျွန်တော်တို့ဟို size မျိုးစုံရှိတာပေါ့เนาะဟိုတကယ်လို့ experiment တဲ့စမ်းကျင်တယ်ဆိုရင်ကျွန်တော်တို့ဆီမှာ200 liter auto ရှိမယ်ပြီးရင် total size ကြီး400 liter ကျန်တဲ့ဟာတွေကတော့ 600 liter order ကျွန်တော် 600 liter အပြည့်လုပ်မယ်ဆိုလို့ရှိရင် 600 အများတစ်ထောင်တဘူးကိုကျွန်တော်က330 ml ဆိုတော့1800ထွက်ပါတယ်ဘူးပေါင်း1800ထွက်တယ်1800ဆိုရင်ကျွန်တော်တို့တနေကုန်bottling လောက်ရတာပေါ့နော် canning machine နဲ့တက်မှာတော့တနေကုန်ကြာပါလေ။ဩတနေကုန်အလုံးလုံးပါလေဟုတ်။အခုဒီထိုင်းရေကိုတခါတည်းဒီထဲမှာထည့်ပြီး fermentation လုပ်မှာ။ဟုတ်တယ်။အခုလောလောဆယ်ကတော့ဒီတစ်ခုကိုကျွန်တော်တို့နည်းနည်းမြည်ကြည့်အောင်ပေါ့နော်။ဘယ်လိုกว่าလဲဆိုတော့fermentation လုပ်တဲ့အချိန်မှာအဲ့ဒီပိုးမပါဖို့ကတော့နည်းနည်းအရင်ရေးကြည့်တာပေါ့နော်အဲ့မှာကျွန်တော်တို့က sanitizer ဆိုတာသုံးပါတယ်ထိုင်းရင်နဲ့ထိမဲ့ဟာတွေအကုန်လုံးကိုကျွန်တော်ကဒါလေးနဲ့ဖြန်လိုက်ပါတယ်အရေးကြီးတဲ့တစ်ခုကသူ့ကိုပြန်ပြီးဆေးစရာမလိုပါဘူးဟုတ်ဒီတိုင်းဟိုလူတကယ်စတဲ့ကုန်မှာတခါတည်းစားရင်စားလို့ရပါဟုတ်တယ်ဟုတ်တယ်ตัวท้ายอย่างนี้ดูมีอโชตันผิดตัวอ่ะหมอบเนี่ยเราท้ายเนี่ยคันรู้ရှင်โกไรอเปนโกไรเราท้ําเตตมาเนี่ยปอนเนาะอปอมาไอ้พ่อบู้ရှိมั้ยไอ้แท้มาไอสเปคปอนเนาะยีเกเรโหอเคเคไปแล้วไอ้มาแท้ท่าออกไปอธิกอ่ะบาละสรุปว่าท้ายเนี่ยอเปนมาตั้วอีคันมีสรุปရှင်ตัว12นาทีแล้วจ้ะอปอมายาตีอุรุปูเลยไอ้เนาะยีเกเรบาไม่แท้เกเลยสรุปရှင်ตัวไอ้คันในได้เฉยมาโกเฟอร์เมนเทชั่นละผิดเลยอเฉนปอกตาปอนเนาะไอ้2คู่สรุปผิดไปแล้วไอ้เหมือนมันผิดเสียจนแล้วตัวจําไม่รู้ไอสเปคแท้เลยဟိုတမ်ပရေချာကို0ထိချလိုက်တာပေါ့နော်အဲဆိုတော့သူက fermentation မဖြစ်တော့ဘူးချင်လိုက်မချင်တော့ဘူးပြီးပြီဆိုမှကျွန်တော်တို့အဲ့ဒါကိုယူပြီးတော့ကျွန်တော်တို့ဒီမှာဟို steam cooker နဲ့ပြန်ပြီးချက်လိုက်တယ်အဲ့မှာဒါဆိုလို့ရှိရင်ကျွန်တော်တို့ 70% 69% sugar ဖြစ်သွားပါပြီပေါ့နော်ဒီထိုင်းရိုးပဲကျွန်တော်ဒီကိုရန်ကုန်ကိုပို့ကြရင် carry လဲပို့လို့ရတယ်ဒါပေမဲ့အရန် bulky ဖြစ်သွားမှာပေါ့နော် volume အများကြီးပို့ရမှာဒီလို concentrate လုပ်လိုက်ပြီဆိုလို့ရှိရင်ကြတော့ဒီလိုမျိုး bubbling နဲ့တည်းကိုထိုင်းရိုးအများကြီးပို့လို့ရဟုတ်ကဲ့ဒါကျွန်တော်တို့ထမ်းရေစာလုတ်တော့မယ်ဆိုလို့ရှိရင်ပထမဆုံး process ပေါ့နော်သူကကျွန်တော်တို့ဒီမှာဒါ HLT လို့ခေါ်ပါတယ် hot liquor tank ပေါ့နော်ဟို beer ချက်တဲ့ company တွေအကုန်လုံးမှအဲ့လိုမျိုးရှိကြပါတယ်ဒါကဘာလဲဆိုတော့ကျွန်တော်တို့ရေနွေးလုတ်တာပေါ့နော်အပြင်မှာကျွန်တော်တို့ boiler တစ်ခုရှိပါတယ် boiler တွေဒီထဲမှာကျွန်တော်တို့ရေတန်းနဲ့ဖြည့်လိုက်တယ်ပြီးတော့အပူပေးပြီးတော့ရေနွေးလုတ်လိုက်ပါတယ် 80 degree celsius လောက်အထိလုတ်လိုက်တာဖြစ်ပါတယ်ဒါကိုကျွန်တော်တို့ဟိုဘက်ထမ်းမှာ control လုပ်လို့ရပါတယ်ဒါတွေကတော့ကျွန်တော်တို့အကုန်ကိုယ်တိုင်းလှုပ်ထားတာဖြစ်ပါတယ်เนาะကျွန်တော်တို့တကားရည်ကိုရည်နွေးနဲ့ဖြုံမယ်ပြီးတော့အဲ့ဒီအချိန်မှာပဲသူကဘာလဲဆိုတာပိုးတက်လိုက်တာထိုင်းရည်ကိုဟို effect အဖြစ်ဆုံးပိုးကတော့ဟို LAB လို့ခေါ်ပါဘောเนาะ lactic acid bacteria ဒင်ဂျင်တော့ဘာလို့လုပ်တဲ့ပိုးကအဲ့ဒီပိုးပဲ
ဒါပေမဲ့ကျွန်တော်တို့ကြတော့ဒီမှာကျတော့မလိုချင်ဘူးပေါ့နော်အဲ့ဒီအချင်းကိုမလိုချင်ဘူးအဲ့ဆိုတော့ကျွန်တော်က 60°C ကြော်ပြီဆိုလို့ရှိရင် तू ကစပြီးတည်ပြီပေါ့နော်အားကြောင့်လို့ကျွန်တော်တို့က 70 လောက်အထိအပူပေးတာပေါ့နော်အချင်းလေးတစ်ခုအပူပေးပြီးတော့ကျွန်တော်တို့ဒီထဲမှာအဲ့ဒီရေနွေးနဲ့တကယ်နဲ့ရောမှာဖြစ်ပါတယ်ပြီးတော့ရောတဲ့ဆက်လေးပြပေးမယ်နော်အာထိုင်းအေးစားလို့တော်မယ်ဆိုလို့ရှိရင် DO နဲ့လုပ်မယ်ဆိုပါဆိုပေါ့နော်အဲ့ထက်မှာကျွန်တော်တို့ကဟိုဘက်ထဲကရှိတဲ့ရေနွေးကိုဒီထဲကိုအရင်ထည့်မယ်ပြီးတော့ဘာထုတ်ချင်တာလဲပေါ့နော်ပေါ်ပေါ်လေးထုတ်ချင်တာလားချိုပြင်းထုတ်ချင်းထုတ်ချင်တာလားအဲ့ပေါ်မှာမူတည်ပြီးတော့ကျတော့ဒကာကြီးထည့်ရမယ်အမောင့်မတူဘူးပေါ့နော်အဲ့ဆိုတော့ကျွန်တော်တို့အဲ့ဒီအိုးတွေအကုန်လုံးကဒီနောက်ကတွေကြီးလိုက်လို့ရှင်ပေါ့နော်အဲ့ဘက်ကတွေဝင်ပြီးကြီးလိုက်လို့ရပါလားဒီအိုးတွေအကုန်လုံးကျွန်တော်တို့ကသုံးဓာတ်အိုးပေါ့နော်အဲ့ဆိုတော့ဒီအပြင်ဆုံးအထက်မှာအပြင်ဆုံးအထက်ကအထက်မှာပေါ့ရှိတယ် insulation ပေါ့နော်ပြီးတော့အထယ်ထဲမှာတစ်ထပ်ထဲမှာသူကရေခဲရေသွားဖို့ဟို layer လေးတစ်ခုလုပ်ပေးထားရှိတယ်အဲ့ဆိုအထယ်ထဲဥစ္စာကိုကျွန်တော်တို့ကဒါနဲ့အေးအေးချမှာဖြစ်ပါတယ်ဟုတ်အဲ့ဆိုတော့ကျွန်တော်တို့ကသူ yeast ကြိုက်တဲ့ temperature ကိုချပေးရပါတယ်ကျွန်တော်တို့သုံးတဲ့ yeast ဆိုရင်သူက 17°C ကိုတော်တော်ကြိုက်တယ်ပေါ့နော်အဲ့ဆိုတော့ကျွန်တော်တို့ကဒီဒါကို temperature control လုပ်ပြီးတော့ 17°C တောက်ထိချပေးပါတယ်အဲ့ဒီ temperature control ကြတော့ကျွန်တော်တို့ဒီဘက်ထဲမှာရှိပါတယ်အခုဒီနှစ်ခါကအလုပ်လုပ်နေရပါဘူးဟုတ်ကဲ့ဒီနှစ်ခုကအထက်မှာထိုင်းရေးရှိပါတယ်ဒီတစ်ခုဆိုလို့ရှိရင်ပြင်းပြင်းလေး batch 15ပေါ့နော်ဒါဆိုလည်းပြင်းပြင်းလေး batch 14လုပ်နေရဖြစ်ပါလေကိုရစီမှာအခုလောစီ product ကထိုင်းရေးဘီယာနှစ်မျိုးပဲရှိမယ်ထင်တယ်ထိုင်းရေးပဲပေါ့ကျွန်တော်တို့ခေါ်တာကျွန်တော်ကဘီယာလို့ခေါ်လို့မရဘူးဘာလို့ဆိုတော့ဘီယာကျတော့သူကဟိုဘာလီနဲ့ hops ကလည်းထုတ်တာဖြစ်ပါကွာအဲ့ဒါဘီယာပေါ့နော်ကျွန်တော်ကျတော့မြန်မာလိုခေါ်မှာဆိုထိုင်းရေးဂျိုခေါ်မလားထိုင်းရေးခါခေါ်မလားထိုင်းရေးခါပေါ့နော် alcohol ပါတဲ့အတွက်ကြောင့်မလို့ထိုင်းရေးခါဟုတ်ပြင်းပြင်းလေးလောက်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့17°C ကို temperature ချလိုက်ပြီအဲ့ဒီအချိန်မှာကျွန်တော်က yeast ထည့်တော့မယ် yeast ထည့်လို့ရှိရင်ကျတော့ကျွန်တော်ဒီအပေါ်ကအပေါက်လေးရှိပါတယ်အဲ့မှာကျွန်တော်တို့ yeast ကိုဖြော်ပြီးတော့အပေါ်ကတွေလောင်းထည့်လိုက်တာပေါ့နော်အဲ့ဒီအချိန်ကျတော့ဒါပေမဲ့ yeast ကကျတော့သူပွားဖို့တော့ oxygen လိုတယ်အဲ့မှာကျွန်တော်တို့ဒီမှာ oxygen O လေးရှိပါတယ်အဲ့ထက်မှာ oxygen ကိုဒီမှာတက်ပြီးတော့မှုတ်ထည့်ပေးလိုက်တာပေါ့နော်ဆိုတော့ formulation ဖြစ်ပြီဆိုလို့ရှိရင်သူက yeast က sugar ကိုစားတယ်စားပြီးတော့ alcohol ထုတ်တယ်CO2 လည်းထုတ်ပေးတယ် carbon dioxide ပေါ့နော်အဲ့ဆိုတော့ तू က CO2 ထွက်လာပြီးတော့ तू က bubble လေးတွေထွက်လာတာပေါ့နော် CO2 ဘလောက်ထွက်လဲဆိုတာဒါလေးနဲ့ control လုပ်ပါတယ်ပထမဆုံးအချိန်ကတော့ तू က CO2 ကိုဒီတိုင်းအပြင်ဘက်ကိုထုတ်လိုက်တယ်ဒါပေမဲ့ fermentation အားကောင်းလာတဲ့အချိန်မှာကျွန်တော် CO2 ကိုစပြီးတော့ပိတ်လိုက်တယ်အဲ့မှာထွက်လာတဲ့ CO2 ကသူ့အရေထဲမှာပြန်ပြီးတော့ပျော်တာအဲ့မှာじゃ तू က carbonated ပေါ့ဟိုဆိုတာတော့ဘာလို့တောက်တယ်လို့မျိုးအရသာလေးဖြစ်လာဟုတ်ကဲ့ technology လဲကျွန်တော်တို့ကတောင်းရတာပေါ့နော်ထိုင်းရေဘယ်တော့ပြီးမလဲဆိုတော့ तू က alcohol percent ကိုကျွန်တော်တို့ကြည့်တာပေါ့နော်ပထမဆုံးစတဲ့အချိန်မှာတော့ 0% alcohol ဒါပေမဲ့တစ်ဖြည်းဖြည်းဖြည်းနဲ့ तू က alcohol 1% 2% 3% ပေါ့နော်ပေါ့ပေါ့လေးဆိုရင် 3% မှာကျွန်တော်တို့ရက်တော့မှာထိုင်းရေဦးရဲကိုဒါလေးထည့်ပေးထားပါတယ်ဒါကကျွန်တော်တို့ခေါ်တာပါလဲဆိုတော့ hydrometer ပေါ့နော်ဖောက်ပြီးတော့တိုင်းကြည့်နေကြရလည်းမလို့ तू ကတွေတခါတည်းအထက်မှာတိုင်းပေးတာပေါ့နော်ဈေးဘက်ထဲမှာဒါအကိုရဲ့ဒီထန်းကြီးကိုပေါ့နော်ဈေးနည်းနည်းများတယ်အဲအဲ့လိုမျိုးပြောနေကြတာပေါ့ဒါပေမဲ့လောက process ကလည်းတကယ်မလွယ်ဘူးအချိန်နည်းနည်းတအားပေးရတယ်ပေါ့နော်အာကျွန်တော်တို့ကဒါဆိုလို့ရှိရင်ကျွန်တော်တို့ဆို craft winery လို့ခေါ်တာပေါ့နော် craft ဆိုတော့ဘာလို့ဆိုတော့တခုချင်းစီ best တခုချင်းစီကိုဒီမျိုးလောက်ရတဲ့အတွက်ကြောင့်ပေါ့နော် commercial beer ရတော့သူကတော့တခါလို့လို့ရှိရင်တန်က2000 liter တော့ 3000 liter တော့လောက်တဲ့အတွက်ကြောင့်ပေါ့သူတို့ကြတော့ mass production ထုတ်တဲ့အတွက်ကြောင့်ပေါ့သူကပါကန်ရဲ့ cost ကတော့ဈေးချိုသွားတာပေါ့ဟုတ်ကဲ့ဒါပေမဲ့ craft beer ဖြစ်လာပြီဆိုရင်တော့ဒါတော့ဈေးနဲ့တော့ကျွန်တော်တို့ထုတ်လို့မရဘူးပေါ့နော် investment cost တွေအရင်များတော့ဟုတ်ကဲ့ကျွန်တော်ကြတော့ဟိုထန်းသမားကိုတက်ခိုင်းပြီးတော့အပေါ်မှာထန်းမြေပေါ်မှာတက်ပြီးတော့ဒီဘူးတကတက်ယူလာတာဆိုတော့အဲ့ဒီ cost ကလည်းရှိတာပေါ့နော်ပြီးတော့ကျွန်တော်တို့ကလည်းကျွန်တော်ထန်းသမားတွေကိုသူတို့ဘောကောင်းစေချင်တယ်သူတို့သူတို့အဲ့ဒီထန်းရည်ကိုယူဝယ်တဲ့အချိန်မှာပတ်စံတော်ပေးပါတယ်အားကြောင့်မလို့ဒါဆိုကျွန်တော်တို့ farm ဖြစ်နေတာခုနကဆို2ရက်လောက်ပဲရှိသေးတယ်ပေါ့နော်အဲဆိုတော့အချို့အများကြီးကျန်အောင်မယ် alcohol percentage ရှိတယ်တော်တော်နေအောင်မယ် 1. ခုနကကြည့်တာပါလား 1.3% လားအဲ့လောက်ပဲအဲ့ဒါလေးကိုတရှင်းပြကြည့်လို့ရပါတယ်အချို့ကျန်သေးတယ်တော်တော်ကောင်းတာ fresh ဖြစ်သွားတာပဲဟိုဘယ်လိုပြောမလဲ alcohol တောင်းနေရလို့တော့မခံစားရသေးဘူးဒါဆိုရင်ကျွန်တော်တို့အခုမှစပြီးတော့ဆင်နေရဖြစ်ပါတယ်ကျွန်တော်တို့ဒါကို centrifuge လို့ခေါ်တာပေါ့နော်အဲဒီထန်းရည်ကိုထည့်ပြီးတော့လှည့်ပလိုက်တာကျွန်တော် lab တင်မှာလည်းတုံးတဲ့ centrifuge ဆိုပြီးတော့ဟိုကကျုပ်လေးတွေထည့်ပြီးတော့အဲ့မှာမှွေထလိုက်တာပေါ့နော်အဲ့မှာ yeast တွေအကုန်လုံးကဘေးမှာသွားပြီးတော့ကတ်လိုက်တာကျွန်တော်တို့ဆက်လိုက်ဒီတိုင်းပဲဒါပေမဲ့သူကကျတော့ continuous type ပေါ့နော်ထန်းရည်ကဝင်တယ်ပြီးရင်အထက်ထဲမှာ yeast တွေကဒီဘေးကိုကတ်သွားတယ်ပြီးတော့ထန်းရည်အကြီးကကြီးကပြန်ပြီးတော့ထွက်လာတယ်ဟုတ်ကဲ့
ဒီဟာပြင်းပြင်းလေးရဲ့အရသာလားဒါကကျွန်တော်တို့ကကျွန်တော်စမှာကျတော့ရောရပါတော့သူကဘာနဲ့တူမလဲဆိုတော့အယ်ကိုဟောမပါတာနဲ့ 0% အယ်ကိုဟောနဲ့7% အယ်ကိုဟောနဲ့ရောထားတာအဲ့ဆိုတော့ 4% အယ်ကိုဟောတော့ရှိတာပေါ့နော်အဲ့မှာနှစ်ခုကကြီးလိုက်လို့ရှိရင်မှတိပါသွားပေါ့နော်ဩဒါပုံကြီးကြီးလေးဟုတ်တယ်ကြီးကြီးလေးဖြစ်တယ်ဟုတ်ကဲ့ဟုတ်တယ်အဲ့ဆိုအပေါ်ကကြီးလိုက်လို့ရှိရင်ဒီလိုကြီးလိုက်လို့တိတာလေတိတာဟုတ်ဟုတ်ကဲ့ဒါတိတစ်ခုကိုနည်းနည်းမြည်ကြည့်လိုက်ပေါ့ဟုတ်တယ်ပြင်းရှာရှာဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့အရင်ကအချို့ခုနကမပါတော့ဘူးဟုတ်တယ်တော့ရအရင် fresh ဖြစ်တယ်အဲ့လိုပုံစံမျိုးအေးနေတဲ့အချိန်ဆိုအရင်တောက်လို့ကောင်းတယ်ပုံစံလို့သူကကြတော့ yeast မပါတဲ့အတွက်ကြောင့်တောက်ရတာပို့ပြီးတော့ easy drinking ဖြစ်တာပေါ့နော်တိတ်မအီတော့ဘူးဟုတ်ကဲ့တော့ခုနကတော့ကျွန်တော်တို့ centrifuge လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ canning လုပ်တော့မှာပေါ့နော်ဒါကျွန်တော်တို့ရဲ့ canning set ပေါ့နော် can ဘူးတွေကိုဒီအရတွေထိုးထည့်လိုက်တယ်ဒီပထမဆုံး probe ကအထဲမှာသူက oxygen မလိုချင်ဘူးမလိုချင်တဲ့အတွက်သူက CO2 flush ပေါ့နော် CO2 gas နဲ့ oxygen တွေထိုးလိုက်တယ်ပြီးပြီဆိုလို့ရှိရင်ဒီပထမယူသွားလို့ရှိရင်ဒီတစ်ခုကအရေးဖြစ်တော့မှာထိုင်းရေးဖြစ်တော့ပေါ့နော်ဒီဘက်ထဲမှာအကုန်လုံးကတော့အော်တိုပဲထိုင်းရည်ဖြည့်တယ်သူပြေသွားပြီဆိုလို့ရှိရင်ဒီဘက်ထဲကိုတွန်းပြီးတော့အဖုံးလေးကိုယူလိုက်တာပေါ့နော်ဒါအပေါ်အဖုံးကန်အဖုံးကန်အဖုံးကတွေဖုံးသွားပြီဆိုရင်ဒီဘက်ထဲသွားဒီဘက်ကတွေမှာအပေါ်ကိုတက်ပြီးတော့ကန်ကို seam လုပ်လိုက်တာပေါ့နော်အလုံးပိတ်လိုက်တာပြီးတော့ဟုတ်ဘက်ထဲကတွေ seam လုပ်ထားတဲ့ကန်ထွက်လာပါလားဒီ canning machine ကသူကတမနစ်ကို6ဘူးလောက်တော့ထွက်တယ်36 360ပေါ့နော်တမနစ်ကို6ဘူးဟုတ်တယ်ဟုတ်တယ်တမနစ်ကို6ဘူးဆိုတော့6 360ထွက်တယ်တနားကြီးကို360ဘူး360ထွက်မှာပေါ့ဒါလေးလည်းဆောင်ပေးပါဦးအော်ကျေးဇူးတင်ပါတယ်လက်ဆောင်ပေးလိုက်တာပါဟုတ်ကျွန်တော်တို့ကဒီအခု product ဆိုလို့ရှိရင်သူက centrifuge တော့ဖြတ်လိုက်ပြီ yeast တွေတိတ်မရှိတော့ဘူးဒါပေမဲ့နည်းနည်းပပတော့ရှိသေးတယ်အဲ့ဆိုတော့တကယ်လို့အချိုကျန်ခဲ့ရဆိုရင်အဲ့ဒီ yeast ကအဲ့ဒီ sugar ကိုထပ်စားပြီးတော့ alcohol နဲ့ထုတ်မယ် CO2 နဲ့ထပ်ထုတ်မယ်အဲ့ချိန်မှာသူကဘာဖြစ်လဲဆိုတော့ဘူးတွေပေါက်သွားတာပေါ့အဲ့ဒါဖြစ်တတ်တယ်ကျွန်တော်တို့ကြတော့ဒီဟို amount သေးသေးတာပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီ batch pasteurizer ပေါ့နော်ဒါလေးနဲ့ pasteurize ထုတ်ပါလေသူကဘယ်လိုလဲဆိုတော့အထက်ထဲမှာကြီးကွိုင်ရှိမယ်ဒီဒါအကုန်လုံးကရေဖြည့်ထားမှာပေါ့နော်ရေနဲ့ဖြည့်ထားမယ်အထက်ထဲကကြီးကွိုင်ထဲမှာရေနွေးဖြတ်အဲ့ဆိုတော့ဒါကိုအပူပေးပြီးဆိုမှကျွန်တော်ကဒီချင်းောင်းလေးတွေဒါကိုချင်းောင်းလေးတွေထည့်ပြီးတော့အထဲမှာနှက်ပြီးတော့ကိုလိုချင်တဲ့ temperature ပေါ့နော် temperature ကိုလည်းဒီမှာချိန်လို့ရတယ်အဲ့ဆိုအဓိကဘာလို့တက်ဆိုတော့ပါလာတဲ့ yeast ကိုလည်းပိုးတက်တယ်ပြီးတော့ခုနကချင်သွားအောင်လုပ်တဲ့ပိုးပေါ့နော် lactic acid bacteria အဲ့ဒါကိုလည်းပိုးတက်လိုက်ပါတယ်နော်ဒီဘက်ထဲမှာကအပူပေါ့ချင်းောင်းနဲ့အပူစိန်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်တို့ကကိုဆိုးရမှပြန်သိမ်းပါအဲ့ဆိုတော့ပြန်ပြီးတော့အေးအေးချရတယ်အဲ့ဒါကြတော့ဟိုဘက်ကန်ကြတော့သူ့ရဲ့ဖြောင်းပြန်ပေါ့နော်သွားအောက်ကကွိုင်ထဲမှာရေအေးဖြတ်ရေကင်းကြီးဖြတ်တယ်အဲ့ဒါလည်းရေနဲ့ဖြည့်ထားမှာပဲရေကင်းကြီးလည်းပြန်စိန်ပြီးတော့အေးအေးထက်ချလိုက်တယ်ပြီးပြီဆိုမှကျွန်တော်တို့ကဟို24ဘူးကိုဖားရည်နဲ့ထည့်ပြီးတော့ကျွန်တော်တို့ကိုဆိုးမှပြန်တင်ထားပါတယ်ပတ်တပတ်မှာဘယ်နှစ်ရက်လောက်ဒီလောက်ရလဲတပတ်ကိုဟို delivery ကတော့2ရက်လောက်ပို့ပေးရတာပေါ့နော်ကျွန်တော်တို့ဒီမှာမှားတဲ့စစ်အဲ့ဒီဟို supermarket တွေကိုလာပြီးတော့ပို့ပေးရပါတယ်အခု online မှာဆိုအမေးများနေကြရပြီပေါ့နော်ထန်းရီကထန်းရီဆိုရယ်သဘောတဘာဝလीနေကြလို့ရှင်ဒါခြင်သွားတက်တယ်ပေါ့နော်အဲ့တော့အကုတ်အနေနဲ့အကုတ်နေဘလိုလေးများပြောခြင်းလဲအဲ့ဒီဥစ္စာမခြင်အောင်ဘလိုမျိုးလုပ်ထားရလဲဆိုတာမျိုးဟိုပထမဆုံးကထန်းရီပဲရလာလဲဆိုတော့အရင်စပါတော့တချို့ကတော့မသိရတဲ့သူတွေရှိတတ်ပါတယ်ဟိုထန်းတီးရလာတာမဟုတ်ထန်းရီဆိုတာသူကထန်းအတီးဖြစ်မဲ့အခိုင်ပေါ့နော်အဲ့ဒီအခိုင်လေးကိုဒါနဲ့လှိလိုက်လို့ရှင်သူ့စီမှာအဲ့တော့ for sap လို့ခေါ်ပါဘာအစီပဲခေါ်မလားအဲ့လိုအချိုရည်လေးထွက်လာပါတယ်အဲ့ဒါလေးကိုမှသူကအောက်မှာတမျိုးကြကြတော့သူကအိုးကိုမိဖုတ်ပြီးတော့အဲ့မှာအိုးနဲ့ခံတာပေါ့နော်မိဖုတ်တဲ့ဆိုတာလည်းသူကပိုးတက်တာပဲတကယ်လားအဲ့မှာအိုးနဲ့ခံပြီးတော့သူအခါလုံးမလားထညက်ချက်မလားအဲ့ပုံမှာမူတည်ပြီးတော့သူတို့လုတ်ပုံလုံးနေတော့နည်းနည်းပွဲတာပေါ့နော်ဒါပေမဲ့အဓိကပြောချင်တာကတော့ကျွန်တော်ကဒီအပင်ရည်စထွက်လာတဲ့အချိုမှသူကထိုင်းရည်လုံးဝအချိုပဲဘာမှမပါဘူးအဲ့မှာအရက်လည်းမပါဘူးဟိုဟိုအချင်းတက်လည်းမပါဘူးအချိုတက်ပဲပေါ့နော်ထန်းရီကအချိုဖြတ်တဲ့အတွက်ကြောင့်မလို့သူကပိုးကအရင်ကြိုက်တယ်အဲ့မှာအခိုင်ရတဲ့အရေးကြလာပြီအဲ့ဒီအရေးကိုသူကပိုးကစားကျင်တဲ့အတွက်ကြောင့်အဲ့မှာစပြီးပွားလာပဲအဲ့ဆိုသူက yeast ကလည်း natural yeast ပေါ့နော်အဲ့ဒီတစ်ဆေးက naturally ရှိပြီးသားပဲအဲ့ဒါကသူက sugar ကိုစားပြီးတော့ alcohol ထုတ်မယ်အဲ့မှာ lactic acid bacteria လည်းဝင်လာပြီးတော့သူကတကြောကိုစားပြီးတော့ lactic acid အချင်းထုတ်ပေးမယ်မနက်ပိုင်းခံလို့ရှိရင်နည်းနည်းချိုးတယ်ဆိုပြီးစပြောတာပေါ့နော်။သူက temperature ဘုံကလည်းမူတည်တယ်ကျွန်တော်တို့ fermentation လို့ပဲ။ဆောင်းရာသီခံလို့ရှိရင်တော်တော်ထန်းရည်အချိုရတယ်။ဟ
ဒါပေမဲ့ temperature မြင့်လာလေလေအဲ့ဒီ bacterial activity ကလည်းပိုများလာလာလေအဲ့ဆိုအရက်လည်းများပိုထွက်မယ်ပြီးတော့အချင်းတက်လည်းပိုပြီးပါမယ်ပေါ့နော်ဟုတ်ကဲ့အခုရစီမှာဆိုလို့ရှိရင်အခုညီမတွေ့တဲ့တွေ့တလောက်ကပေါ့နော်ဒီ tan ရဲ့အပြင်မှာတခြား product လေးတွေလည်းတွေ့သေးတယ်ရှင်ဟုတ်ဘာ product လည်းမထက်ရှိသေးတယ်မသိဘူး tan ထွက်ပျက်စီးမှန်တမျှတော့အကုန်လုံးထုတ်တာပေါ့နော်ကျွန်တော်ထက်ညက်လည်းထုတ်တယ်ပြီးတော့ tan တကာရေးလည်းထုတ်တယ်အဲ့တော့ tan ရေးလည်းထုတ်တယ်နောက်ပိုင်းမှာကျွန်တော်တို့ tan vinegar ပေါ့နော်အဲ့လိုမျိုးအချင်ဖောက်ပြီးတော့အဲ့လိုမျိုးလည်းထုတ်လို့ရပါလားအခုနားတစ်ချက်သိကျင်တာထက်ရှိသေးတယ်အခုတော့ဒီ tan ပလင်းကိုပေါ့နော်အပြင်မှာထားမယ်ဆိုလို့ရှိရင်တော့ဘယ်နည်းလောက်အထားခံလဲအပြင်မှာတော့ပေးမထားစေချင်ဘူးအဓိကတော့ပတ်စောသူ quality ကတော့ကြာသွားမှာပဲအဲ့ဆိုရေကက်တက်တာမှာတော့ထားစေချင်တယ်ဒါပေမဲ့ကျွန်တော်တို့ shelf life ကတော့ဟိုချိုပြင်းလေးဆိုရင်ဟို6လပေးပါတယ်ပေါပေါလေးဆိုလို့ရှိရင်လေးလာပေးပါတယ်ဟုတ်အဲ့ဆိုလို့ရှိရင်အခုအနေနဲ့အခုရဲ့ဒီ new tan ကြီးကိုဒါတတ်တုံနေကြတဲ့ customer တွေဘာများပြောချင်သေးလဲရှင်ဟုတ်ကဲ့ကျွန်တော်တို့ကတော့အခုဆိုရင်ကတော့ဒါကျွန်တော်က experimental stage ပဲရှိသေးရပါတော့အမြဲတမ်း product ကိုပိုကောင်းအောင်ပိုတက်တက်တိုးတက်အောင်တော့စူးစမ်းနေသေးပဲဖြစ်ပါတယ်နောက်ပိုင်းမှာလည်း product တွေအများကြီးထက်လာစရာရှိပါတယ်ချိုချင်လေးဆိုရင်နောက်ပိုင်းထုတ်ဖို့ရှိပါတယ်ပြီးတော့ခါခါလေးဆိုပြီးလည်းထုတ်စရာရှိတယ်ကျွန်တော်ကအဲ့ထဲတဲ့ yeast ပုံမှာမူတည်ပြီးတော့အရသာ profile ပြောင်းတယ်ပေါ့နော်ဟုတ်ကဲ့အဲ့ဆိုရင်အခုဘုံမာတို့ကဒါ new tan ရေစိုက်ရုံလာရောက်ပြီးတော့ဒီ tan ရေထုတ်လို့ပေါ့အစင်စင်ရောဒီ tan ရေဒီ tan ရေနဲ့ပတ်သက်တဲ့ဒီ product တွေနဲ့ပတ်သက်ပြီးတော့လေ့လာခဲ့တာဖြစ်ပါတယ်အဲ့ဆိုရင်နောက် vlog မှာပြန်တွေ့ပါမယ်ရှင်အားလုံးပဲတာတာ